ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ထားတဲ့နေရာမရှိလောက်မြပြလို့နဲ့တင်ရချီတန်တော့သူမရဲ့ဖက်မျိုးစုံကိုဗီဒီယိုလေးရိုက်ပြီးထုတ်ကြွလိုက်တဲ့အပြင်းစင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရေမိသားစုလိုက်ပရိသတ်အပေးမှုတွေပြင်းနေအောင်မြင်နေတာကတော့နေမျိုးအောင်တို့မိသားစုလေးပဲဖြစ်ပါတယ်အခုချိန်မှာတပ်ဖြစ်သူတွေကပါလူပညာလောကမှာပရိသတ်အပေးမှုနဲ့ရရှိလာတာပေါ့နော်မိမဖြစ်သူကလည်းလိုက်စေးလေးတွေနဲ့အောင်မြင်နေတာပေါ့ခင်ဗျာဒါကြောင့်သူတို့မိသားစုလေးဟာပရိသတ်တွေကြည်နူးနေရတာပေါ့နော်အစတုန်းကအခက်အခဲတွေကြားခဲ့ရပေမဲ့အခုမှလည်းအဆင်ပြေပြေနဲ့မိသားစုလေးဖြစ်လာခဲ့တာပေါ့တားလေးကလည်းလူမှုကွန်ရက်လေးတွေကနေပရိသတ်တွေသတိထားမိကအောင်မြင်လာခဲ့ပါတယ်အခုမှလည်းနေမြော့မိမဖြစ်သူရဲ့မိုက်ဒီလေးကြောင့်ပရိသတ်တွေအံ့ဩခဲ့ရတာပေါ့နော်ဈေးမတက်ခင်ဝယ်ထားရတာဆိုတဲ့ဖက်နှက်တွေကိုချပြလိုက်ပါတယ်ဖက်နှက်တွေဘလောက်တော့များနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးနော်ဒီဟာလည်းမင်းမင်း